အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြမယ့် statue လေးကတော့ Capcom ကထုတ်တဲ့ Figure Beta Creators Model တွေက Rathalos statue ပဲဖြစ်ပါတယ်ဒီ statue ကို2010ခုနှစ်နိုဝင်ဘာလမှာ Figure Beta Creators Model တွေရဲ့ပထမဦးဆုံးအဖြစ်ထုတ်ခဲ့တာဖြစ်ပါတယ်အခုကျွန်တော်ပြမှာကတော့2018ဇူလိုင်လမှာပြန်ထုတ်ထားတဲ့ Rerun statue ဖြစ်ပါတယ် Rathalos ဟာ Fire Wyvern မျိုးစားဖြစ်ပြီးဂျပန်မှာတော့သူ့ကို Liolaeus လို့ခေါ်ပါတယ်ပထမဆုံးအနေနဲ့သူ့ရဲ့ဘူးကိုကြည့်အောင်ပါဘူးရဲ့မျက်နှာစာမှာဆိုရင်သူ့ရဲ့နာမည်ကိုရေးထားပါတယ် Windows package ဖြစ်တဲ့အတွက်အထက်က statue ကိုလည်းတွေ့ရမှာပါဘေးဘက်မှာတော့သူ့ပုံပါပါတယ်နောက်ဘက်မှာတော့ statue ရဲ့အစိတ်အပိုင်းတွေကိုတိကျပြထားပါတယ်အောက်ဖက်မှာတော့ဘာမှမပါပါဘူးအခုဘူးမှာကတ်ထားတဲ့ C tape တွေကိုဖြုတ်လိုက်ပါမယ်အခုဆိုရင် tape တွေကိုဖြုတ်လုပ်ပြီးတော့ပါပြီဒီတော့အထဲမှာရှိတဲ့ plugin ကိုထုတ်ကြည့်အောင်ပါထုတ်ခြင်းဒီလိုတွေ့ရမှာပါဒီမှာလည်းတိတ်တွေကတ်ထားတာကြောင့်အဲ့ဒါတွေကိုအရင်ဖယ်လိုက်ပါမယ်အခု statue လေးကိုထုတ်ကြည့်ပါမယ်ဒီမှာဆွထားတဲ့ plastic တွေကိုဖယ်လိုက်ပါမယ်ဒီ statue လေးကိုကျွန်တော်လှည့်ပြပါမယ်ကပ်ပြီးအသေးစိတ်ထပ်ကြည့်ပါမယ်ခု statue ကိုပေးရတဲ့တိုင်းကြည့်မှာပါမြင်းက8လက်မကျော်ရှိပါတယ်တောင်ပန်နှစ်ခုကြားအလျားကတော့တပေကျော်ရှိပါတယ်ဘောင်းကနေအမိဖျားအကြီးကတော့9လက်မလောက်ရှိပါတယ်ဒီ Rathalos statue လေးကိုပြတာကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဒီ review လေးကကြည့်ရသူတွေအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်ကြည့်တဲ့သူတွေအားလုံးကိုကျေးဇူးတင်ရှိပါတယ်